လို့မင်္ဂလာပါကျွန်တော်ပြောတဲ့နေဦးကျင်းစင်ပါအဲ့တော့ကားထဲမှာဆိုရင်နေရပူတယ်အပြင်မှာ30လောက်ရှိတယ်ကျွန်တော်ပြန်မှထွက်ပြီးတော့တိတ်ရိပ်ပင်ရိပ်ပါရေးစေးဆရာပြောတော့မတူမြောင်လေးပါမြောင်လေးသူများလေးကနေပဲဒီမှာတိုက်တည်တယ်အရင်ကဒါ shopping market ကြီးကိုလူနေအိမ်တွေစောင့်နေတာပေါ့ဒါအစိုးရရဲ့အိမ်ယာစီမံကိန်းတွေပေါ့တိုက်တည်အများကြီးပေါ်လာတယ်နေရာလေးပါအေးကြကြလေးပေါ့ဒီမှာတစ်ပင်တစ်ပင်ကနေရတဲ့ကားရှိပါတယ်အဲ့လိုမင်္ဂလာပါအဲ့တော့လိုက်တူဂက်သာကိုဖိတ်ခေါ်ပါတယ်အဲ့ဒါတော့ညာဖိတ်ခေါ်ပါတယ်ဒီတစ်ပတ်ကကျွန်တော်တို့လန်ဒန်မှာ UK မှာပူတယ်အပူရပါဘူးတပည့်ချပူရပါဘူးအလုံးမင်္ဂလာပါကျွန်တော်ပြောတဲ့ဒါနေဦးကျင့်စင်ပေါ့နော်ဒါဟုတ်ခဲ့ကြတော့ဒါဒီကလေးတွေနဲ့သွားတဲ့တူးမြောင်းလို့ပုံစံလေးတွေဖောက်ထားတာပါဒီသိမ့်ပြတဲ့ကိုဝင်လို့ရအောင်လုပ်ထားတဲ့ရှေးဟောင်းအားတွေပေါ့ဒါလေးတွေကိုသူတို့ထိမ့်သိမ့်ထားတယ ကျွန်တော်တို့ယူကရိန်းစစ်ပွဲကတော့ဆက်တိုက်နေသေးပါပဲဒီကြားထဲမှာအာဖရိကမှာတော့လူနိုင်ကြတကစစ်တပ်ကအာဏာထပ်သိမ်းနေပြီးတော့ဆူဒန်မှာလည်းတိုက်နေကြတော့အဂျီအိုစကနိုင်ငံကြီးကတော့စိတ်ဝင်စားစရာကောင်းပါတယ်တော့တရုတ်အကြီးပေါ့နော်ကမ္ဘာမှာတရုတ်ကြီးကလည်းအရေးကြီးတဲ့ခံကြတာပေါ့နေတာပေါ့ဒီကကအမေရိကန်နဲ့တရုတ်နဲ့စောင့်နေကြတယ်တိုက်ပွဲတော့ကဘုံမှာလည်းအနာထသိနေမှာပါလေသူကဒီဒီလက်နဲ့နဲ့အနာရှိလာတဲ့လူတွေကစေတနာပါပါနဲ့အတိုင်းပြေကိုအုပ်ချုပ်ချင်တာတဲ့အတိုင်းပြေကိုဒီအနာကိုရပြီးတော့အကျိုးစီးပွားအတွက်လှုပ်ချင်တာတွေဖြစ်နေတာအဲ့တော့သုံးကြတဲ့ရသနိုင်ငံရေးသမားတွေကလည်းဒါအာနာရှင်တွေပဲလေအာနာရှင်တွေပေါ့ကာဘုံမှာဆိုလည်းဒါအာနာရှင်ပါပဲအဲ့ဒါကိုတို့ကကြည့်ပြီးတော့တို့ပဲမင်းတို့အစာငါပဲအုပ်ချုပ်မယ်ဆိုတဲ့ပုံစံပေါ့အဲ့တော့ဒီရသတွေကိုကျွန်တော်တို့ကစနစ်တစ်ခုကိုတည်ဆောက်ပြီးတဖြည်းဖြည်းချင်းပြုပြင်ပြောင်းလဲယူရမယ်အစ်စနစ်ကိုပြောင်းယူရမယ်ဆိုတဲ့စိတ်မရှိမှုတွေကနေဒီအဲ့ဒီရတို့ရဲ့အာနေချက်တွေကိုအကြောင်းပြပြီးအာဒီစစ်တပ်ကလူတွေကအာနာသိမ်းလိုက်တာတက္ကပါလုံးဖြစ်နေတာအထူးသဖြင့်ကတော့အာဖရိကနိုင်ငံတွေမှာအများဆုံးဖြစ်နေတာပေါ့အဲ့
တော့ကျွန်တော်တို့ကဒီစနစ်အရာဒီကျင့်စဉ်ပေါ့နော်ဒီကျင့်စဉ်ဖြစ်တဲ့ဒီလက်နဲ့ကင်တဲ့လူစစ်တပ်ကအာဏာကိုယူလို့မရဘူးဆိုတာထိန်းထားပြီးဒီအယက်သားတွေကိုတော့ကျွန်တော်တို့စိတ်ပြတ်မှုတွေဖြစ်မှာပဲ။ဘာလို့သူတို့လဲအဲသူတို့လဲမရင်ကျက်သေးဘူးလေ။သူတို့လဲမရင်ကျက်သေးဘူးဖြစ်တော့ကျွန်တော်တို့ကစိတ်ပြတ်မှာပဲ။အဲ့ဒီစိတ်ပြတ်နေမှုကနေကျွန်တော်တို့ကအဲ့ဒီစနစ်ကိုပဲခိုင်မအောင်ထပ်လုပ်ပြီးတဖြည်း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 ပြုတ်ပြင်ပြောင်းလဲလာမယ်ဆိုရင်ကျွန်တော်လူကျင်တဲ့ပန်းနိုင်ကိုရောက်မှာ။ဒါပေမဲ့ဒီနေရီကန်နဲ့ပြစ်ချလိုက်သလိုအုံဖွဲ့ကြီးမပြောင်းလဲတာနဲ့ဒီစစ်တပ်ကပဲဒါကိုအခွင့်အရေးယူပြီးတော့နိုင်ငံတော်အာဏာကိုရယူရမယ်ဆိုတော့အဲ့ဒီအတွေးခေါ်ကိုတော့ကျွန်တော်တို့သိချခိုင်မအောင် policy ကိုခိုင်မအောင်ပို့ပြီးတော့ချိန်ညက်အောင်ကျွန်တော်လုပ်ဖို့လိုအပ်တယ်အခုဆိုတော့အရသားတွေကလည်းအတ္တသမားတွေပါလာမှာလေအသုံးမကျတဲ့လူတွေပါလာနိုင်တယ်အဲ့ဒါကိုစိတ်ပြက်ပြီးဟာမထူးပါဘူးမင်းတို့လည်းအသုံးမကျဘူးငါတို့စစ်တပ်ကပဲအာဏာသိမ်းလိုက်ပြီမင်းတို့အုပ်ချုပ်မစားငါတို့အုပ်ချုပ်မယ်ဆိုပြီးတော့ပုံစံတွေဖြစ်နေတာကွာအဲ့ဒီအရသားတွေကိုဥပဒေအရနိုင်ငံရေးနည်းလမ်းနဲ့အချိန်တစ်ခုပေးပြီးပေါ့10နှစ်အနည်း20နှစ်30နှစ်40ခိုင်မာတဲ့ခိုင်မာအောင်ကျင့်သုံးပြီးတော့စနစ်ကိုကျွန်တော်တို့ကလုံးဝ red line ပေါ့နော်မဖောက်ဖျက်ပဲနဲ့အဲ့ဒီမူပေါင်တွေကနေမရရအောင်တွားမယ်ဆိုတဲ့စိတ်ဓာတ်ပဲဒီမိုကရေစီကအဲ့ဒါပဲအဲ့ဒါကြောင့်ဒီမိုကရေစီနိုင်ငံတွေတူတက်သွားတာအမေရိကန်နိုင်ငံမှာဆိုနှစ်ပေါင်း250ရှိတယ်ဒါပေမဲ့အဲ့ဒီအချိန်မှာခွဲခြားဆက်ဆံမှုတွေအမေရိကန်နိုင်ငံသားတွေဖြစ်နေတဲ့လူမဲတွေကိုလည်းခွဲခြားတာတွေဆက်ဆံတာနှစ်ပေါင်း190လောက်ခံပြီးမှဒီအဆင့်ကိုရောက်တာအချိန်တစ်ခုတော့ပေးရမယ်ခင်ဗျ။အဲ့တော့ကျွန်တော်တို့က 5G အခုမှပေါ်တာဖြစ်တဲ့အတွက် 5G ကိုကျွန်တော်တို့ကောက်ပြီးသုံးလိုက်ရင်ကျွန်တော်တို့ကဘယ်လိုပြောမလဲအချိန်တူတူတွေနဲ့ဤပညာကိုခန်းစားရတယ်လို့ပဲကျွန်တော်တို့ကအဲ့ဒီသူတို့ပြောင်းလဲလာတဲ့ဒီစနစ်ကိုကြည်ညက်ဖို့လိုအပ်တယ်ပြောချင်တာကဒီအရက်သားတွေလေကိုလိုလူပဲလေသက်သားတွေလိုပဲလေသူကဒီနိုင်ငံဒီစနစ်မှာပဲတာမန်ကြီးပြိုင်တဲ့လူကဒီတွေးခေါ်တွေပဲရှိမှာအဲ့တော့အဲ့ဒီစနစ်အပြောင်းအလဲမှာဒီလူတွေမကောင်းဘူးဒီလူတွေမကောင်းဘူးဆိုပြီးတော့ဟောအဲ့ဒါကိုပြောမထူးပါဘူးစစ်တပ်ပဲအာဏာပြန်ယူဆိုတော့ဒါနဲ့ပဲတန်တရားလဲပြီးတော့ဒီစစ်အုပ်ချုပ်ရေးရန်တရားကြီးနဲ့ကဘာကြီးဟာတို့မကိုနိုင်ငံဟာယူပြကြသွားတာဒါကျွန်တော်တို့မြန်မာနိုင်ငံဟာလက်တွေ့ပဲပြောချင်တာကဒီမိုကရေစီစနစ်လို့ကြွေးကြော်ပြီးဒီအရက်သားတွေအုပ်ချုပ်ယုံနဲ့ဒီမိုကရေစီစနစ်ကိုလက်တွေ့ဖြစ်လာဖို့မလွယ်ဘူးအများကြီးပြုပြင်ပြောင်းလဲမှုတွေအချိန်ယူမှုတွေလောက်အောင်ပါဘာလို့အဲ့လူတွေရဲ့စိတ်ဓာတ်တွေကိုယ်တိုင်ကကိုကအာဏာရှင်စိတ်ဓာတ်တွေနဲ့ဒီမိုကရေစီကိုပြောင်းရတာပဲရှိတယ်ဒီမိုကရေစီအတွေးခေါ်တွေကျင့်စဉ်တွေပေါ့နော်လက်စစ်ကျင့်ဖို့ဟာတွေကအချိန်ယူရမှာတချို့ကိစ္စတွေကမျိုးဆက်နဲ့တောင်အချိန်ယူရဖို့အချိန်ရှိတယ်အဲ့တော့ကိုတစ်သက်လုံးဆွဲကင်ထားတဲ့ဒီရှေ့ယူယူဝါဒတွေနောက်ဒီရင်ကျေးမှုတွေပေါ့ဒါဒီအလုံးကိုလွယ်လွယ်ကူကူနဲ့ပြုပြင်ပြောင်းလဲဖို့မလွယ်ပါဘူးအတိတ်ကတော့အမှုအကျင့်တွေပါအဲ့တော့အဲ့ဒါတွေကိုအကြောင်းပြပြီးတော့ဒီအယက်သားပုံစံနဲ့သွားနေတာကိုအမှန်ဖြစ်နေရတာနဲ့အဲ့ဒီအယက်သားတွေအသုံးမကျတာနဲ့ကျွန်တော်တို့ကဒီအယက်သားတွေထဲရပဲပြန်ပြောင်းပြီးတော့အယက်သားအုပ်ချုပ်ရေးစနစ်ကပဲသွားရမယ်ဆိုတာကိုကျွန်တော်တို့ကစွဲကင်ထားဖို့လိုတယ်အဲ့ဒါကဘာလုံးဖြစ်နေတာဒီကိစ္စပဲဒီကာဗွန်တို့ဘာလို့မှအာဏာသိမ်းတာဒီကိစ္စပဲအရသာအုပ်ချုပ်တယ်ပြောတယ်သူကစစ်တပ်နဲ့လုပ်တယ်သူကိုယ်တိုင်အာဏာရှင်လုပ်တယ်စစ်တပ်ကိုနှိမ့်ဆက်တယ်နောက်ဆုံးစစ်တပ်ကမတတ်နိုင်တော့သူသိမ်းပြလိုက်တာပဲပြီးတော့စစ်တပ်အာဏာရှင်ထူထောင်တယ်အဲ့ဒါနဲ့တိုင်းပြည်ကတိုင်ပတ်ပြီးတော့လူဆိုတော့အာဏာရှင်ပုံစံဖြစ်တဲ့စစ်တပ်ပဲအုပ်ချုပ်ချုပ်အရသာပဲအုပ်ချုပ်ချုပ်လူအခွင့်အရေးတွေမပေးဘူးကျွန်တော်ပြောတဲ့တရားဥပဒေအစိုးမမှုတွေမရှိဘူးဆိုတဲ့အခါကျတော့ကျွန်တော်တို့ကရှေ့ဆက်သွားတာရန်ခတ်သွားပြန်ဒါကိုကျွန်တော်ကဆိုလိုချင်တာပါဒါကိုဆိုလိုချင်တာအဲကြောင့်ကျွန်တော်တို့ကဒီချင်းစင်တွေကိုကျွန်တော်တို့ကဆွေးကင်ထားဖို့လိုအပ်တယ်။ဒါမှသာလဲကျွန်တော်တို့သွားခြင်းနဲ့ဒီမိုကရေစီစနစ်ပန်းနယ်ကိုရောက်မှာ။တို့လည်းပူးပေါင်းလူသားတွေပဲ။အဲ့တော့ဒါကကျွန်တော်တို့ဒီလက်နက်ကင်ဒေါ်လာရေးတွေလှုပ်လိုက်ရင်ကျုပ်လာမယ်ပြဿနာပဲ။လက်နက်ကင်ဒေါ်လာရေးတွေလှုပ်လိုက်ရင်လက်နက်ကင်ဒေါ်လာရေးခေါင်းဆောင်တွေကအမေဒီရလာပြီဆိုရင်အုတ်ချုပ်ခြင်းနဲ့စိတ်ကတပွားပွားပေါ်လာတယ်။ပေါ်လာပြီးတဲ့ခါကျတော့သူတို့ပဲဆက်အုတ်ချုပ်လာတယ်။ဦးတိုင်းသားလက်နက်ကင်တွေမှလည်းဖြစ်နေတဲ့ပြဿနာဒါလေးပါပဲ။အကြောင်းသူတို့ကနိုင်ငံရေးကိုတည်ဆောက်အောင်ပဲ။တည်ဆောက်တဲ့ချိန်မှာနှစ်သီးစားပုံစံနဲ့လက်နက်ကင်တွေကနိုင်ငံရေးပြောင်းလို့မရဘူး။ဒါပေမဲ့အပြီးဆုံးတော့မှာနိုင်ငံရေးရနိုင်ငံရေးရသားတွေပဲသွားအောင်။အဲ့ဒီရသားတွေကိုပြုစုပြောင်းထောင်ပေးရမှာ။စနစ်တွေကိုတည်ဆောက်အောင်မှာဥပဒေတွေကိုတည်ဆောက်အောင်မှာလေးလာအောင်မှာပြုပြင်အောင်မှာစုတုပြုလုပ်အောင်မှာစုမယ်တုမယ်ပြုမယ်
တဆင့်ချင်းကျွန်တော်တို့သွားမှာအဲ့တော့ကျွန်တော်ဆိုးဆိုးကပြောတယ်လို့ပဲတန်းတူပဲဆက်ဆံရမှာအဲ့တော့သူလဲလူကိုလဲလူပဲသူ့မှာလဲအခွင့်အရေးရှိသလိုကိုယ်မှာလဲအခွင့်အရေးရှိတယ်။ငါပဲမှန်တယ်သူပဲမှန်တယ်ဆိုတာမျိုးကမရှိပါဘူး။လူတိုင်းမှန်နေတာပါ။မချိနဲ့ဘူးကိုယ်နဲ့အသွေးမတူဘူးကိုယ်နဲ့ဘယ်မှဖြစ်ဘူးဆိုရင်လမ်းခွဲလိုက်ကြတာအကောင်းဆုံးပဲ။ဘာမှသားသမီးကိုလည်းအကြောင်းပြစရာအကြောင်းမရှိဘူး။သားသမီးကအဖေတလဲအမေတလဲပြုစုလို့ရတာပဲ။အဲ့လိုမဟုတ်ပဲချိန်ပိတ်သီးခံပြီးနေကြပြီလား။ဒေါသတွေပေါက်ကွဲပြီးတော့လက်ပါချီပါတွေဖြစ်လာရင်တရားဥပဒေကဘယ်လိုမှလက်မခံဘူး။အကုန်လုံးထောင်ထဲရောက်ကုန်။အဲ့ဒါမှရှက်တကွဲအကျိုးနဲ့နေတာသမီးတွေကဘူးဒုက္ခရောက်သွားမှာပြောချင်တာကသာသမီးတွေကပို့ပြီးတော့ဒီထောင်ချသွားတဲ့မိဘတွေကိုတွေ့ရတော့မှာအဲ့လိုမဖြစ်ဖို့အတွက်ဘယ်သူဘယ်သူမှမငဲ့တာအကောင်းဆုံးပဲဘယ်သူဘယ်သူမှတကြပ်ပို့မရှိဘူးအဲ့တော့အဲ့ဒီအတွေးခေါ်တွေအားလုံးအဲ့ဒီစနစ်ကြီးကိုကျွန်တော်ဒီမိုကရေစီနိုင်ငံတွေမှာကျင့်သုံးနေပြီကြောကျင်နာကဒီသူ့ကြောင့်ကိုကြောင့်ဆိုတာတဲ့သူနဲ့ကိုနဲ့အတူတူပဲဆိုတာကိုရှိတယ်သူ့ကုံတိခါကိုကိုတိခါရှိတယ်ဆိုတာကိုရှိတယ်ကိုကိုကိုတံမိုးထားသလိုသူလည်းသူ့ကိုသူတံမိုးထားမယ်ဆိုတာရှိတယ်ကိုမှကိုတိခါရှိတယ်လို့ရှိတယ်လို့သူ့မှလည်းကိုတိခါရှိမယ်လို့ရှိတယ်ဒီနေရာမှာမေးစရာတွေအများကြီးရှိတယ်ပတ်စံရှာနိုင်သလားမရှာနိုင်ဘူးလားအချင်းစာတိုက်တာကောင်းသလားမကောင်းဘူးလားပေါက်စားမှုမှုဆွေးတက်သလားအများကြီးမှအများကြီးပါအဲ့တော့ဒီမိုကရေစီနိုင်ငံတွေမှာဒီမိုကရေစီလူအဖွဲ့အစည်းတွေဘယ်လိုနေထိုင်နေလဲဆိုတာကိုလည်းကျွန်တော်တို့လေ့လာဖို့လိုအပ်တယ်အဲ့တော့မလေ့လာတဲ့အခါကျတော့ဘာဖြစ်ကုန်လဲဒီမိုကရေစီနိုင်ငံတွေမှာရောက်ပြီးမှထောင်နေကြကုန်ကြတာပေါ့အဲ့တော့ဥပဒေကတည်ခွင့်လို့အလျှော့တင်မရှိဘူးအာငါမှားသွားပါတယ် sorry ပါသွားလို့လို့မရဘူးအရာကအသေးဖွဲလေးလို့ထင်ရပေမဲ့လေတော်လိုင်းတစ်ခုလုံးမှာကျွန်တော်တို့ထားရမယ်ခြင်းစင်နေပဲအဲ့တော့ကျွန်တော်တို့ဟာဒီမိုဒီစနစ်ကိုကျင့်သုံးခြင်းလို့စနစ်ကိုပြောင်းခြင်းလို့ပြောချင်တာအာနာရှင်တွေရဲ့အလွဲမှားတွေအာနာရှင်စနစ်ရဲ့လက်ပိလူယုံမှုတွေအလွဲသုံးစားမှုတွေကိုပိုင်စည်းဝါးရေးတူထောင်တာတွေကိုပိုင်တပ်တွေတူထောင်တာတွေကိုပိုင်ဩဇာတူထောင်တာတွေကြောင့်နိုင်ငံနဲ့ချီတဲ့အယက်သားတွေကိုနေရာမပေးလို့အယက်သားပညာရှင်တွေကိုသူ့နေရာနဲ့တူအသုံးမချလို့ကျွန်တော်နိုင်ငံဆင်းရဲသွားတယ်ကျွန်တော်နိုင်ငံအခုလိုဒုက္ခရောက်နေတယ်ဆိုတာအဲ့ဒီချက်ကိုလူတိုင်းလက်ခံမိတာဖြစ်ပါလိမ့်မယ်အဲ့ဒီချက်ကိုလူတိုင်းလက်ခံထားပြီးသားဖြစ်လို့any energy တွေကိုကျွန်တော်တို့ကပြုပြင်ဖို့အတွက်ဒေါ်လာရေးလောက်တာစနစ်ပြောင်းဖို့လုပ်နေတာအဲ့တော့ကိုလက်ခံထားတဲ့အဲ့ဒီ energy တွေကိုပဲကိုကပြန်ကျင့်သုံးပြီးဒေါ်လာရေးလောက်တယ်ဆိုတာကအိပ်ပဲမှမရှိတာကြောချင်တာကကြောချင်တာကကျွန်တော်တို့နှွေဦးကျင့်စဉ်တွေကိုအားလုံးကျွန်တော်အတင်းချပေးနေတာအဲ့တော့မင်္ဂလာပါနော်ပေါ့ပေါ့ပေါ့ပါပေါ့မင်္ဂလာပါမင်္ဂလာပါဆရာမင်္ဂလာပါမင်္ဂလာကျိုးစိုးပါတယ်ပေါ့ပေါ့ပေါ့ပါပါပါပဲပေါ့လာမှာတော်တော်ပေါ့လာဟုတ်ကဲ့ဟောဒီနေ့ဟိုဆရာကြီးကြော်ဝေစုပြောပါလားပြောပါပြည်သူမှပြည်သူတို့အဟုတ်ကဲ့ပါဒီမှာပြည်ပါခုပြည်ရေးကြီးကစစ်အာဏာရှင်နဲ့မြစ်တိအာဏာရှင်ကိုမဆိုမလို့ချင်းလို့ဖိုက်နေရတယ်ဖိုက်ပွဲဖြစ်တယ်တဲ့နောက်တခါဒီဖက်ဒရယ်ဒီမိုကရေစီဆိုတာကိုတောင်းမရနိုင်ဘူး။တ
ိုက်ယူမှရမယ်လို့အသိနဲ့အားလုံးတိုက်နေကြတာပေါ့အဲ့တော့ဒီတိုက်နေရင်တိုက်နေရနေစာပြောတဲ့ဘူးနှစ်ချုံငါပါတိုက်နေရင်တိုက်နေရင်အာနာရှင်စိတ်ပေါက်လာမဲ့လူတွေကျိုးပြီးတော့ကန့်ထားတယ်ဆိုတော့ဆရာပြောတဲ့အတွက်သိရပါလေခုနပြောကြတဲ့မင်းကြီးတစ်ခုကိုဘယ်လိုထုတ်နိုင်လဲဆိုလို့ရှိရင်နောက်ဆက်တွဲလူကြီးနဲ့အာနာလောဘပါအဲ့တော့ခုတည်းကဆရာပြောသလိုပဲစစ်ဖက်မှာတာဝန်ရှိတဲ့လူဟိုစစ်ဖက်မှာအကြီးအကဲနေရာယူထားတဲ့သူကဒီထုတ်ထုတ်ရေးအဖွဲ့မှာပါလို့မဖြစ်ဘူးဆိုတော့ဘောတူပါလေဆရာအဲ့ဒီအရေးအကြောင်းတွေဖြစ်လာလို့မရပါဘူးခုနကဟိုဆရာပြောတဲ့ကာဘွန်တို့နိုင်ဂျာတို့ဆိုတော့ငကိုတွေကဘက်ကန်တွေကဒီတက်ကလူတွေကဟိုပြောရင်ကျွန်တော်တို့ဆီက2008လို့ပေါ့ဗျာအချိန်မီမကြိုက်တဲ့အချိန်ဆက်အာနာသိမ့်မယ်ဆိုတဲ့လူတွေအဲ့ဒီလူတွေနဲ့ကြောတောင်းတော့ကန်ပြူတာတော့အာနာသိန်းနာသူတို့တကမဆန်းဘူးသူတို့အာဖရိကနိုင်ငံတွေကဒီအာနာသိန်းနာရည်ကြီးမှုတရားလို့ဖြစ်နေတာတော့စိုးစိုးဝါဖြစ်တယ်သူတို့လည်းဒီတော်လိုက်ပါအဲ့ဒီလက်နဲ့ကန်ထားတဲ့ပုဂ္ဂိုလ်တွေကအစိုးရအဖွဲ့ထဲမှာအုပ်ချုပ်ရေးအဖွဲ့ထဲမှာလုံးဝပါလို့မဖြစ်ဘူးကြာတကယ်လို့ပါခဲ့ရင်လည်းပဲနောက်ကျွန်တော်တို့ဟာဒီလက်နဲ့ကန်ထားတဲ့တည်းသိမထင်မထင်လို့လုပ်တဲ့ဒီအဝိဇ္ဇာတွေကတခါပြန်ကြုံအောင်ပါပဲ။ဆရာပြောသလိုပဲ။အထူးရေးအတိုင်းဝဲထဲမှာဒီလက်နဲ့ခြံထားတဲ့လူမပါတာအကောင်းဆုံး။ဆရာပြောပါဦးခင်ဗျာ။ကျွန်တော်ကတော့ဒါတကြကျွန်တော်ຫນွေဦးချင်းစင်စုပြီးတော့ကျွန်တော်ပြောနေတာလေ။ဒါကျွန်တော်တို့ဒီဥစ္စာကို remind လုပ်ဖို့လုပ်နေပြီ။ဘာတော့တော်လိုက်ရ3နှစ်လောက်ကြာလာတာ3နှစ်ပြည့်တော့မှာပေါ့နော်နည်းနည်းနဲ့နည်းနည်းခွဲကျော်လာတဲ့ခါကျတော့ဒါတွေ remind ပြန်လုပ်ဖို့လိုအပ်လာပြီလို့အဲကြောင့်ကျွန်တော်ဒီရက်ပိုင်းမှာအဲ့ဒါတွေဦးစားပေးပြီးပြောနေတာပြီးတော့ကျွန်တော်ရက်တည်ထားတဲ့ swap power နဲ့လည်းဆိုင်တယ်ကျွန်တော်တို့ကဒီ2သီးစား3သီးစားတွေကိုလက်မခံပါဘူးတချို့ကပြောတယ်ဟာငါတို့ကတော်လိုက်လက်နဲ့ကင်တယ်ငါတို့ကနိုင်ငံကြီးနားလေတယ်အဲ့ဒါတွေကျွန်တော်တို့စိတ်ဝင်စားဘူးဟောဆက်အနာရှင်လည်းဒီလိုပဲပြောပြီးတော့မြမဆိုရှင်လမ်းစဉ်ပါတီကြီးထောင်ခဲ့တာပဲအခုဆိုချက်ကပြပြပါတီကြီးထောင်ပြီးတော့ဘယ်တိုင်းပြီကိုအုတ်ချို့ဖို့လုပ်နေတာပဲအဲ့တော့အဲ့ဒါကိုကျွန်တော်တို့ကလက်မခံပါဘူးဒါကိုကျွန်တော်တို့ကန့်သတ်ထားမှရမယ်ဟာဒါဆိုရင်တို့ကလက်နဲ့ကင်ထားတာဖြစ်တဲ့အတွက်ငါတို့ကဘာအခွင့်ရလဲငကိုတဲကအခွင့်ရလို့ခြင်းလို့လက်နဲ့ကင်တာမှမဟုတ်တာဒီစစ်အာဏာရှင်ရဲ့မတရားမှုကိုဖယ်ရှားဖို့အတွက်လက်နဲ့ကင်တာကျွန်တော်ကတော့အယက်သားအုတ်ချို့ရေးစနစ်တစ်ခုကိုတိဆောက်ပြီးအယက်သားတွေပဲအုတ်ချို့ရမှာကိုလက်ကိုလက်ခံရမှာတော့မို့ရင်ဒီစစ်အာဏာရှင်တိုက်တာဘာမှအသေးပဲမှမရှိတာမမရဆရာကျွန်တော်တို့ဒီနေ့ဆင်ရွှဲအနေနဲ့ရွေးဦးတော်လန်ရဲ့အောင်မြင်မှုအောင်မြင်နေတဲ့အကြောင်းလေးတွေကိုကျွန်တော်ပြောမယ်ဆရာရဲ့ထားပါတော့ဟွာလေးရတော့ဒီဒီမြဝတီမှာမြဝတီမှာခြောက်သွားတယ်ရုံးဘုံနီးပညာနဲ့ပတ်သက်လို့ဒီနေ့မိကြီးမကအဲ့ဒီဖက်ဒရယ်ဝင်းရရုံးဆရာလေးကိုမေးတယ်ပြီးတော့ဒီမြမတီမြို့မှာရှိတဲ့လူတွေရဲ့လူတွေမှာလည်းပဲအကာအကွယ်ရှိတယ်ပေါ့လေအောက်ကသူတို့ပြောတယ်ဗာလဲဂျမ်းပါပေါ့အဲ့ဒီဂျမ်းပါကြီးခန်းနေတဲ့အထဲကနေပြီးတော့ဘယ်လိုဘယ်လိုလုပ်ကျဲချတယ်လဲတဲ့ကျွန်တော်တို့ကသူတို့အောက်မှာရှိနေတဲ့ဂျမ်းပါနီးပညာကိုကြော်ပြီးတော့ခြောက်ခဲ့တာတဲ့ဆရာကြီးအဲ့နဲ့သားကလေးလေးတွေအစရစားလို့ပြန်လာအမရေသူတို့တုံးနေတဲ့ဂျမ်းပါဟောလာတောင်းနေသိနေခီးစကားကိုကျွန်တော်ဆရာလေးလို့ထောက်ပြရတယ်ကျွန်တော်ကပြောစရာတခုရှိလာတယ်เนาะခဏလေးကျွန်တော်ဖြတ်ပြောဖို့ပြေးပါအခုသူတို့ပြောနေတယ်အသုံးမချဘူးဆိုတဲ့ဝန်ကြီးတွေပေါ့နော်နောက်ွယ်မှာရှိတဲ့ဝန်ကြီးတွေအဲ့ဒီဝန်ကြီးတွေအဲ့ဒီနီးပညာဟုတ်အနောက်ွယ်ကနေလုပ်ပေးနေတာဆရာဟုတ်ပါဒါပူလေးနဲ့ရအောင်လို့သူတို့ဒီမှာသူတို့တည်နေတဲ့ဒီကာကွယ်ဝင်ကြီးတို့ဒီပြည်ထဲဝင်ကြီးတော့မဟုတ်ဘူးနောက်ွယ်မှာအဲ့ဒီတချို့ဝင်ကြီးတွေပေါ့နော်ဒါပေမဲ့အရှိကိုထွက်မလာဘူး
ဖြစ်နေတာအဲ့အဲ့ဒီလူတွေကအဲ့ဒီနီးပညာတွေလိုက်ရှာပြီးတော့ပံ့ပိုးနေတာဆရာဒါကျွန်တော်ရဲ့စကားချက်လေးပါဟုတ်ပါတယ်ဆရာအဲ့တော့ဒီကလေးတွေရဲ့ဒီနှစ်နှစ်သားလေးတွေရဲ့နီးပညာအမခန်းပေါ့နော်ဖြစ်မှုလည်းပဲတကယ်ကျွန်တော်တို့ကနှစ်ထောင်အားရဖြစ်အမကူဒီသူတို့ကထပ်ပြီးတော့ညဒီမျိုးစုမျိုးသားတွေကိုသတိပေးထားတယ်ဒီပုံကိုယ်တွေနဲ့မီတာ900လောက်ဒါမှမဟုတ်ခိုင်900လောက်မသိဘူးအကွာမှနေပြီပါကျွန်တော်တို့ထပ်ပြီးတော့လာအောင်မယ်သူတို့ကသူတို့လုံးမဲ့ကိစ္စကိုကြီးညာပြီးမှသူတို့ကအလုပ်အဲ့တော့ဟိုပြည်သူတွေထိခိုက်မှစိုးလို့သူတို့ ਨੇ ဝေးတဲ့နေရာမှာနေပြီပါချက်ကြီးတဲ့ဘွဲတွေလာအောင်မယ်ဆိုပြီးတော့အိတ်ကင်းကအဲ့ဖယ်ရယ်ဝင်းကခလေးလေးကပြောသွားတာပေါ့ကျွန်တော်ကအဲ့မှာတော်တော်အားကြတယ်ဟိုမှာတော့ကျွန်တော်တို့မန်းကြီးဝင်ဒရုန်းနဲ့အကွဲဝင်ဆိုတဲ့ကမ်ပိန်းလေးပါလေ။ရောင်းဦးမိတ်သူညာမြင်းညာ။အဲ့ဒီဒီဘယ်ဝင်ရဲ့ဒရုန်းဖွဲရလည်းပဲအဲ့ဒီ11လေးကိုရောက်တော့ကြာ။အဲ့တော့ကျွန်တော်တို့ရဲ့အောင်မြင်နေတဲ့တော်လန်ကြီးရဲ့ဦးရည်ဒီပေါ်ကြာ။နောက်ပုံရိပ်တစ်ခုပြောဦးမယ်ကြာ။အဲ့ဒါတော့ခုဒါဂျပန်တွင်မှာဖြစ်နေတဲ့တော်လာရင်းနဲ့လည်းမဆိုင်ဘူးတိုက်ပွဲလည်းမဟုတ်ဘူး။အာလုတာလေဆိုတော့ပြောပြပါကြာ။ဟိုအမျိုးပေါ်ရက်ွက်တွေကိုလဲပြီးတော့စီရီရောင်းနေတဲ့ကိစ္စဆရာ။မျိုးပေါ်ရက်ွက်တွေကိုလိုက်ပြီးတော့သူတို့ကစီကုံတွေကိုစီစည်းသတ်မှတ်တယ်ဒီစည်းဒီစည်းနဲ့ရောင်းဆိုပြီးတော့မျိုးပေါ်တွေကိုလိုက်ပြီးတော့စီရောင်းရတယ်။အဲ့တော့သူတို့သတ်မှတ်တဲ့စီက4500ဆီစောင်းစီတပိတ်တာကို4500အင်းရက်ွက်ဆိုင်နေတဲ့ဈေးတွေတည်းကဆိုင်ဒီမှာရောင်းတာက8500 9000ဆရာအဲ့တော့3500 4000ကိုပြန်လို့ပြရတယ်အဲ့ဒါကိုရက်ွက်ထဲကငွမ်းပါတဲ့လူတွေကဟောတန်းစီရတယ်တန်းစီတော့သူတို့ကလူပြောက်50ဆားနဲ့ရောက်လက်ဆရာအမှတ်ပုံတင်လေးလေးခြံပြီးတော့ဆရာကြားရမှမသိဘူးအတန်တိုးနေတယ်ဆရာကြားပါလေပြောဟုတ်ရဲ့အဲ့တော့အဲ့ဒီတော့တန်းစီတဲ့လူတွေက50ဆားပူတူးတူးတနေ့ကိုနှစ်ခါသုံးခါပြန်ပြီးတော့တိုးကြတယ်ပေါ့ဆရာအဲ့ဒီစီသွားတူးတဲ့လူတွေကဘာလုပ်လဲဆိုတော့ရက်ွက်ထဲမှာဈေးတွေထဲမှာရောင်းတဲ့ဆိုင်မှာပြန်ပြင်းတယ်သူတို့ပြီးတဲ့4500ဈေးကိုအဲ့ဒီဆိုင်တွေကိုပြန်သွင်းတော့8000ရတယ်8500ရတယ်9000ရတယ်ပေါ့ဆရာသူတို့ဒီဈေးနဲ့ရောင်းဆိုပြီးတော့သတ်မှတ်ပြီးတော့အဲမြို့ပေါ်ရက်ွက်တွေကိုလိုက်ပြီးတော့ပေးပေးမယ်လို့အဲ့တော့ဒီဆိုင်ဈေးတွေကဆိုင်တွေမှာတော့အဲ့ဈေးနဲ့ကုဒတိလုံးဝမရောင်းနိုင်ဘူးဆရာအဲ့ဒီတော့တန်းစီတဲ့လူတွေကလည်းအိမ်တုံးမူလာဆိုတော့မဟုတ်ဘူးအဲ့ဆိုင်တွေကိုပြန်ရောင်းတာပဲဆရာအဲ့ဒါကခုခုဖြစ်နေတာစီတစ်ခုပဲရှိသေးတယ်နောက်ဆန်လာအောင်ပဲလို့ပြောတယ်ဆရာအဲ့တော့ခုသူတို့လုပ်တဲ့အလုပ်ကိုကျွန်တော်ကဟိုဘယ်လိုခေါ်မလဲလုပ်တော့လုပ်တာပဲဆရာအရာမထင်ဘူးဟိုလူကြီးဓာကြီးဖြစ်နေတယ်အခုအဲ့ဒါရောင်းမပေးနိုင်တာကနှစ်ရက်ရှိသွားပြန်ပြီအဲ့တော့သူတို့လုပ်နေတဲ့အလုပ်တွေဟာဒီစံစည်းစီလေးကိုပဲသူတို့မှာဟိုတိကျမှန်ကန်တဲ့စီမံခန့်ခွဲမှုမရှိဘဲနဲ့ဟိုမဆိုင်တဲ့စီကုံတွေဖန်ဆံကုံတွေဖန်ဖန်ပြီးတော့ဟိုဟာဒီစံစည်းစီလေးတွေကိုသူတို့မှာဝလက်ချီးတယ်နေတယ်အဲ့ဒါဟိုနိုင်ငံကြီးစီးတော့မပြောနဲ့တော့အဲခုနသွားတိုးတဲ့လူတွေတော့စိတ်မကောင်းစွာမြင်ရပါလေတကယ်အောက်ခြေလူတန်းသားတွေကြီးပဲကျွန်တော်တို့တော့မှရလို့ရညာသွားတိုးသေးတာအဲ့တော့ဒီအောက်ခြေလူတန်းသားတွေရဲ့ဒီစီးသွားတွင်တချို့သူမူးလဲတာနဲ့မိကုံနာနဲ့အချိန်ကြာကြီးတန်းစီရတော့တော်တော်စိတ်မကောင်းဖြစ်ရပါလေအဲ့လိုစိတ်မကောင်းဖြစ်ရတယ်လို့ပဲသူတို့ရဲ့ဒီစံစည်းစီစည်းနဲ့ကိုဝလက်ကြီးလည်းနေတဲ့ဟာကိုကြည့်ပြီးတော့ကျွန်တော်တို့ရဲ့ဒီတော်လန်ကြီးဟာဒီလူတွေရဲ့ဉာဏ်ပြီးမှုနဲ့ကိုကျွန်တော်တို့က
အနိုင်ရတော့မယ်လို့အဲ့လိုမြင်မိတယ်ဆရာတကယ်အဲ့ဆန်စည်းစီစီကတကယ်ရက်သေးရွာထဲမှာတကယ်ကြလာဆိုတော့မကြဘူးဒီအတိုင်းပဲအဲ့တော့ဒီဈေးနဲ့မရောင်းနိုင်တဲ့ဆိုင်ကိုတစ်လက်နဲ့ချိန်ပြီးတော့မလို့ယူပါရောအဲ့တော့အဲ့ဒီဆိုင်တွေကမကောင်းဆိုင်တွေပိတ်သွားအဲ့တော့ဟိုသူတို့ရဲ့ဆန်စည်းစီစီကြအောင်လုပ်နေရတယ်သူတို့ဝယ်လက်ရှိတယ်လေးတော့ကြည့်တယ်ကျွန်တော်တို့ရနိုင်ကိုနိုင်ရမယ်နိုင်ရမယ်အဲ့ဒါလေးကိုကြောက်သိအောင်ကြောက်သိအောင်ဒီကကတော့အဲ့ဒီကိစ္စကကျွန်တော်ကပြန်ဆွနေမှာပါအန်ကယ်ဆွနေပါပြီးမှကျွန်တော်ဆွနေမယ်ခဏပဲ9မိနစ်လောက်ပဲဆွနေပါရောက်ပြီရောက်ပြီရောက်ခုဆန်းနေဦးခုဆန်းနေဦးအရက်ွက်တည်းတည်းလေးရောင်းနေတယ်လေးရောင်းပဲဆိုရအဲ့ဆန်းသေးရအဲ့ဆန်းသေးရဆန်းတိုင်းနေမှာမကြပဲနဲ့ဘူးတိုင်းနေနေရဘူးရောင်းနေနေရမကြစည်းချမရောင်းနဲ့ဆိုင်နေကိုဆိုင်နေကိုအနဲ့နဲ့ချိန်ပြီးတော့စည်းချတယ်စည်းချတယ်အဲ့တော့သူတို့ကအဲ့တော့သူတို့ကဆိုင်နေမှာဆံမရောင်းတော့ဘူးဆံမရောင်းလို့ဆိုင်နေမှာအဲ့တော့ဟိုပရမတ်ပရမတ်ဒေါ်လာတို့ဒေါ်လာတို့ဒီတို့စည်းတလို့ဟဲ့ဟဲ့ရှိရဆိုင်နေစီးစည်းတလို့ဆိုင်နေရှိရသူတို့အဖက်ဖက်ကကြာကင်းနေတာဘယ်လိုလဲချက်ကြလို့ဖြစ်နေလို့ဖြစ်နေကျွန်တော်တို့ဘေးလူတွေနေနေလေဒီကုလားအောက်ခြေလူတန်းသားတော့သူတို့ချက်ပြီးတော့ချက်ပြီးတော့ဘာလဲဘာလဲအဲ့တော့အဲ့တော့သူတို့ရောင်းနေရောင်းနေအရာဟိုဆိုင်ဝင်ရောက်သွားတော့ဖြစ်တော့ဖြစ်တော့ဖြစ်တော့သူပဲသူပဲအဲ့တော့သူတို့လုပ်နေတာအချိန်ကုန်တယ်အချိန်ကုန်တယ်လူပန်းတယ်လူပန်းတယ်ဟာမှာဟာမှာအဲ့တော့ဒီဒေါ်လာကြီးမှလည်းပဲသူတို့သူတို့သူတို့မနေ့ကဒါဒီလက်ခတ်ဒီလက်ခတ်ညဝရီကိုဘုံကျဲပြီးနောက်တစ်နေ့နောက်တစ်နေ့မလေးမြန်လေးနဲ့ဘုံကျဲပြန်လာဘုံကျဲပြန်လာပဲအဲမှာလည်းအရာမရဘူးအရာမရဘူးစီးရီးမှာလဲစီးရီးမှာလဲသူတို့ဘာမှလုပ်မညာဘာမှလုပ်မညာပြီးရင်းပြီးရင်းကဆန်စီးရီးစီးရီးပဲစီးရီးပဲစီးနိုင်စီးနိုင်အဲ့တော့အဲ့တော့ဆန်ချင်းတဲ့လူတွေလူတွေကျဲရတာဆိုတော့ကျဲရတာဆိုတော့တကယ်အလားတကယ်အလားရတယ်ငါပြောကြကောင်းမောင်းလေးပြောတော့အောင်းလာတော့အောင်းလာလို့ဆရာကြီးဟုတ်ရတယ်ရောက်ပြီနောက်10မိနစ်ဆိုရောက်ပြီတော့စီးရီးမှသူတို့ကြာဆုံးတယ်ပြီးရင်ဆန်စည်းစီးမှလည်းကြာဆုံးတာဘလို့မှမဖတ်ချင်ဘူးညာအဲ့ဒါလေးကိုအပြည့်ပြည့်ရပါဆရာကြီးအခုဒီစံစည်းအကြောင်းပေါ့နော်စံစည်းစီစီတက်တယ်ဆိုတာစံစည်းစီစီကိုကြအောင်သူတို့မလုပ်ပေးနိုင်တာလေအဲ့ဒါကိုအကြောင်းပြပြီးတော့သူတို့တသက်လုံးဒီဈေးနဲ့သူတို့ဝေပေးနိုင်လို့လားအလုံးတော့မရှိဘူးအဲ့လိုမဟုတ်ပဲနဲ့ဒါကိုသူတို့ကဝါဒပြတဲ့ပုံစံနဲ့ဟိုနိုင်ငံရေးလုပ်တယ်လို့လုံးနဲ့သူတို့လူတွေကိုသူတို့အတင်းကျခဏယာယီရောင်းပြီးတော့ဟိုပြဿနာရဲ့အသေးလေးကိုထိရှင်းပေးတယ်လို့လို့ဘာလို့လို့နဲ့ဒါဝဲဆွယ်နေတဲ့ပုံစံကြီးတွေပါအဓိကကဆန်စည်းစီစည်းကြအောင်သူတို့အုပ်ချုပ်နိုင်စွမ်းမှာမရှိတာအဲ့ဒါအဖြေပါ
ကအဲ့ဒါကအဖြေပါဝေယဆုနေပြတဲ့အဲ့ဒါတော့ယေရှုကျေးဇူးတင်ပါတယ်ရောက်ပါပြီအဲ့တော့အဓိကကကနာတော်ကကျွန်တော်တို့ဆွေးနွေးသလိုပဲဒီစံစည်းစီစည်းတက်တာဒါတွေအားဒါတွေအားလုံးကိုယာယီဖြည့်ရှင်းတဲ့ပုံစံတွေနဲ့လာပြီးတော့ဖြည့်ရှင်းတာတွေဒါတွေကအဖြေမှာပါတာဖြည့်မှာပါဒါတွေကိုသူတို့ဘယ်လောက်ရောင်းပေးနိုင်မှာမလို့လဲသူတို့လည်းအကန့်အသတ်နဲ့ရောင်းတယ်ဒါတွေဖြည့်ရှင်းပေးတာဒါပေမဲ့ဒါကအဖြေမဟုတ်ပါဘူးသူရောက်ပြီးတဲ့လူတွေကချမ်းသာတဲ့ဒီတထေးတွေလုတ်ပြီးတဲ့သူယေရှုတင်ပါတယ်ဒါနိုင်ငံရွေချက်လည်းမပါဘူးဒါပြည်သူကိုကူညီတာဒါပေမဲ့အဓိကပြဿနာကတိုင်းပြည်မှာစီးပွားရေးတွေအခုလိုစံစည်းစီစည်းမတက်အောင်သူတို့နှစ်90ကြာအုပ်ချုပ်ထားတယ်နှစ်80အုပ်ချုပ်ထားတယ်နှစ်50အုပ်ချုပ်ထားတာသူတို့မဖြည့်ရှင်းပေးနိုင်ဘူးဆိုတာကျွန်တော်တို့အားလုံးသိပြီးသားအမြဲတမ်းကိုစင်းတို့ကအတက်ပဲရှိတယ်ကိုစင်းတို့တက်တာကျွန်တော်လက်ခံပါတယ်တကဘာလုံးလည်းတက်တာကိုစင်းတို့တက်ရင်လူတွေရဲ့အလုတ်ကိုင်လူအလုပ်ကံတွေတိုးတက်အောင်လုပ်ပေးရမယ်လစာတွေတိုးပေးရမယ်တခြားအချက်လက်တွေရတယ်နိုင်ငံတော်ကထောက်ပံ့ပေးရမယ်ဆိုတာမျိုးတွေလာအောင်ပါလေအဲ့တော့အဲ့ဒါမျိုးတွေလည်းသူတို့လည်းမလုပ်ပေးနိုင်ဘူးလုပ်ပေးခဲ့ဘူးလည်းမရှိဘူးဥနေဝင်းခက်မှာဒီကျွန်တော်တို့ဒီတမမစနစ်ကြီးကိုတိဆောက်တယ်ကျွန်တော်တို့ငငယ်ရအဲ့ဒါလည်းအတိတ်ပဲလုပ်မှမရှိမှအောင်မြင်ဘူးအဲ့တော့ဒါတွေကအဓိကကကျွန်တော်တို့ကဒီစနစ်ကိုပြောင်းမှုလုပ်နေတာပါအဲ့ဒါကိုကျွန်တော်ကအဓိကထားပြီးဆွေးနွေးနေတာပါဘယ်လိုဆင်းနေလားအများကြီးမှာဒီကုံစင်းတော့ကသူတို့ဆင်းနေတာတဖြစ်နေဖြစ်နေပြည်သူကတက်တော့တက်တာအများကြီးပဲငါမိမရှိပြည်သူရဲ့အတက်တွေကိုသူတို့မကျင်းနိုင်တာကသူတို့ရဲ့အချက်အချက်ခုသူတို့ဖြစ်နေတဲ့နီးကလူကြီးတွေဖြစ်နေတာကားနဲ့လေရောင်းတယ်ဟုတ်ပြီသူတို့တမတ်တမတ်ရောင်းတယ်ဝယ်တဲ့တော့တန်းစီပြီးတော့ယူခဲ့သူတွေကအဲ့ဒီစီးပြီးတန်းတော့ရက်ခွဲရဆိုင်ဈေးရဆိုင်သူတို့လုံးတာကဈေးကြအောင်လုပ်တာတော့ပြီးတော့တန်းစီပြီးတော့ယူခဲ့သူကရက်ခွဲရဆိုင်တွေဈေးရဆိုင်တွေပြန်ရောင်းတယ်အဲ့ဒီเออเลยไอ้สันซีสีเนี่ยไม่จับผู้นี่เสียไม่จับผู้นี่เสียเออกูเลยไป5 6รอบย่องไปแล้วย่องไปแล้วย่องไหนไหนมุย่องไหนไหนมุโอ้ย่องนี่แหละไอ้สันซีนี่สันนี่โหแล้วตั้วนี่โหแล้วตั้วแล้วดีซีเนี่ยย่องอ่ะดีซีเนี่ยย่องอ่ะโอ้ชีตันตันไหนวะไหนไปโหเวลุไม่ได้เนี่ยအဲ့တော့ဒီစီးရေးမှာအသုံးစားတာဒီစီးပွားရေးနဲ့ပတ်သက်လို့လေကုံစင်းလုံးဆောင်ဟိုလူကြီးတွေရာဖြစ်နေတာပေါ့ရှင်မှန်ပါတယ်မှန်ပါတယ်အဲ့တော့ညံ့နေဒီကိစ္စကတော့အဲ့တော့အဲ့ဒါဆရာ
အဲ့တော့ဒီဒီဒီစာဝန်နေရေးကြက်တဲလာတာကဒါလည်းအရှိတရားပဲဒါကိုလည်းကျွန်တော်တို့ကြော်ဖြတ်ရတော့မှာဒီကအလုတ်ကင်နေရပါလာတယ်စာဝန်ရေးနေကြက်တဲလာတယ်ကိုစင်းလုံးတက်လာတာပေါ့ကိုစင်းလုံးတက်ရတဲ့အကြောင်းရင်းကလည်းကျွန်တော်တို့ကအမြဲတမ်းဝယ်စားနေရတာလေအဝယ်စားတဲ့အခါကျတော့ကျွန်တော်တို့ကငကူတဲ့အဝယ်ပဲရှိတာလေကကပစ္စည်းတွေအားလုံးကိုဝယ်သုံးနေရတယ်အကြတော့မိနိုင်ငံတစ်ခုလုံးနဲ့ခြုံကြည့်လိုက်ရင်ကိုကအမြဲတမ်းနိုင်ငံခြားငွေလိုအပ်ချက်ရှိနေတယ်ဒီကစီကထုတ်ရောင်းတာကဒီတန်ဇာရပဲရှိတယ်ဒီတန်ဇာရထုတ်ရောင်းလို့ဘယ်နိုင်ငံမှကဘာမှမကြည့်ပါဘူးတန်ဇာရကချိန်စာမိတာပဲရှိတာအဓိကလူဆောင်ရေးမြင့်နေတဲ့ထုတ်ကုန်နေတဲ့ကဘာကြီးကိုရှင်ပြိုင်ပြီးဤပညာနေနဲ့ရောင်းဖို့ကကိုစီကမရောင်းနိုင်ဘူးကိုကအကုန်လုံးဝယ်စားနေရတာအဓိကဝယ်စားတဲ့နိုင်ငံတွေကလည်းအိန္ဒိယချင်းကမ္ဘာကြီးတစ်ခုလုံးကိုပို့နေတယ်တရုတ်နိုင်ငံကအတရုတ်ကပစ္စည်းတွေကိုဝယ်စားနေရတယ်ယူရီးယားကအကုန်ဝယ်စားနေရတယ်အဲ့တော့ကိုယ့်နိုင်ငံကရှားသမျှပတ်စံတွေအားလုံးကယူရီးယားကိုသွားပေးနေတာတရုတ်ပြည်ကိုသွားပေးနေရတာအဲ့ဒီတဲမှာမှာအခုလိုစည်ရေးပဋိပက္ခတွေဖြစ်လာတော့လက်နက်တွေအားလုံးအတွက်ပတ်စံတွေဝယ်ရတယ်အဲ့တော့ကျွန်တော်တို့ပတ်စံတွေအားလုံးကလက်နက်တွေမှာကိုသွားပြန်သုံးချရတာပြန်ရောသူတို့လည်းငွေတော့တစ်သက်လုံးဒီစည်ရေးဘတ်ဂျက်တွေနဲ့တိုင်းပြည်မှာသူတို့အများကြီးတိဆောက်ထားတယ်အများကြီးသူတို့လုပ်ထားတယ်အများကြီးသူတို့အရင်းကြီးတွေယူထားတယ်အများကြီးတိုင်းပြည်ရဲ့ပတ်စံတွေယူသုံးထားတယ်အဲ့ဒါလည်းအဲ့ဒါလည်းအဆင်မပြေဘူးအဲ့ဒါလည်းအရေးချင်းရှိတဲ့တမတော်ကြီးကိုတိဆောက်ထားနိုင်တဲ့အနေအထားမရှိဘဲနဲ့အခုဆိုရင်ဒါအလဲလဲအကွဲကွဲနေတိုင်းနိုင်ငံတော်ရဲ့ပတ်စံတွေအားလုံးကိုသူတို့သုံးဖြုံထားပြီးတော့သူတို့ယာတူးရှိတဲ့လူတွေပဲအဓိကကတော့ယာတူးရှိတဲ့လူတစုကနေတိုင်းပြည်ကိုအုပ်ချုပ်မဲ့လူတန်းစားတစ်ခုကိုသူတို့ဖန်တီးပြီးတော့အဲ့ဒီဒီဘရင်စနစ်တစ်ခုကိုဖန်တီးတယ်လို့မူကြီးမတ်ရတွေဖန်စီပြီးတိုင်းပြည်ကိုလှုပ်ထွက်တာဆိုတော့ fusion ကြီးပေါ်လာတာစစ်တိုက်တယ်ဆိုတာစစ်သားဆိုတာဒီစစ်တိုက်တာဖြစ်တဲ့အတွက်သူတို့ရဲ့စဉ်းစားပုံနဲ့တိုင်းပြည်ကိုအုပ်ချုပ်စီမံခန့်ခွဲရတဲ့လူတွေနဲ့ဆက်ဆံရတဲ့နေရာမှာစဉ်းစားပုံနဲ့မတူပါဘူးအဲ့တော့တကယ်တမ်းတိုင်းပြည်ကိုအုပ်ချုပ်မဲ့နေရာမှာဒီပညာသူစနေသူကြွန့်ကျင်တဲ့လူတွေကိုချိုးရမယ်ဆိုတဲ့စနစ်ကိုကျွန်တော်တို့ကတည်ဆောက်နေတာ။အဲ့တော့အဲ့ဒီကျင့်စဉ်အရာကိုကျွန်တော်တို့ကသွား။အဲ့တော့ဒီအာနာရှင်စနစ်ကိုပဲကျွန်တော်တို့ကဒီတံပြန်မဲ့အနေအထားမျိုးကိုကျွန်တော်တို့ကရှောင်ကိုရှောင်ရှားရမှာ။အဲ့တော့အဲ့ဒါကိုကျွန်တော်တို့ကန့်သတ်ထားရမယ်။အဲ့ဒီကန့်သတ်ထားမှုကနေကျွန်တော်တို့အချိန်တစ်ခုပေးမယ်။အဲ့ဒီအချိန်တစ်ခုကနေကိုယ့်နေရာမှာကိုယ်ပဲဝင်ပါရမှာ။ဥပမာကိုကအာနာရှင်ကိုတော်လှန်နေမှန်နေအာနာရှင်ရန်တရားကိုတော်လှန်နေမှန်နေကိုအသက်ရှင်ရဲ့ဒီဘုလောက်တဲ့မှန်နေပြီးရင်အုပ်ချုပ်မဲ့လူတွေဆိုတဲ့လူတန်းစားကိုကိုမဟုတ်ရင်လဲជីជីပြူပြူနဲ့အုပ်ချုပ်ခွင့်ပေးရမှာជីជីပြူပြူနဲ့တိုင်းပြည်ရဲ့အရှိရေးကိုကြည့်ပြီးကိုဒေသရဲ့ချစ်ရေးကိုကြည့်ပြီးအုပ်ချုပ်ခွင့်ပေးရမှာဒီလက်နက်ကင်ထားတဲ့စီစစ်သားတွေရဲ့အတွေးခေါ်နေတိုင်းပြည်ကိုအုပ်ချုပ်လို့မရဘူးဆိုတဲ့ကဘာကြီးမှတစ်ခုလုံးဖြစ်ပြနေတဲ့အဖြစ်ပြနေတာကျွန်တော်သိတာပဲအော်ကျွန်တော်တို့ယုံကြည်ထားတဲ့စနစ်ဟာအာနာရှင်ဒီမပါတဲ့ဒီတူဒီအာနာရှင်စနစ်မဟုတ်တဲ့အယက်သားတွေအုပ်ချုပ်တဲ့စနစ်ပဲဒါပေမဲ့အခုအဲ့ဒီစနစ်ကိုကျွန်တော်တို့ကတည်နေတာပဲရှိသေးတယ်ဘာလို့အဲ့ဒီစနစ်ကိုကျွန်တော်တို့ကျင့်သုံးဖို့အခွင့်အရေးလည်းမရှိသေးဘူးပြည်သူတွေမဲလည်းပေးလို့မရသေးဘူးဥပဒေလည်းပြဋ္ဌာန်းလို့မရဘူးပြည်သူရဲလည်းတိဆောက်လို့မရသေးဘူးတရားရုံးတွေလည်းတိဆောက်လို့မရသေးတဲ့အချိန်မှာအခုလိုစက္ကူမကူကာလမှာကျွန်တော်တို့ကဒီရှိလာတဲ့အားနည်းချက်တွေကိုထောက်ပြပြောဆိုပြီးအကောင်းဆုံးဖြစ်အောင်လုပ်ပေးဖို့ကလွယ်ရင်ကျွန်တော်တို့ကဘာမှရွေးချယ်စရာမရှိဘူးဒါကျွန်တော်တို့ရဲ့ပေးထားချက်ပဲလीဒါပေမဲ့သေချာတဲ့သူကဒီအာနာရှင်တွေရဲ့ဒေါက်တိုင်တွေဖြစ်တဲ့ဒီမြို့နယ်စီရက်ကွက်အဆင့်တွေကိုကျွန်တော်တို့ဖယ်ရှားရမှာအဲ့ဒါတွေမဖယ်ရှားဘဲနဲ့ကျွန်တော်ဒီမိုကရေစီပြောနေတာဖက်ဒရယ်ပြောနေတာဖက်ဒရယ်ဥပဒေတွေပြောနေတာအဲ့ဒါတွေအားလုံးကစိတ်ကူးရင်နေတာပဲဒီကိစ္စကကျွန်တော်တို့သွားမယ်ဒီမိုကရေစီစစ်စစ်ကိုသွားမယ်ဆိုရင်ကျွန်တော်တို့သွားမယ်ဒီမိုကရေစီစစ်မှာမြို့နယ်အဆင့်ရွေးကောက်ပွဲအထိလုပ်မယ်ဆိုရင်အကုန်စင်ကဘာလို့ကြိုက်တဲ့နိုင်ငံကိုကြည့်ဖက်ဒရယ်နိုင်ငံပဲဖြစ်ဖြစ်ဒီမိုကရေစီနိုင်ငံပဲပြောပြောမလေးရှားကိုကြည့် sorry အော်စီယာကိုကြည့်မလားနယူးဇီလန်ကိုကြည့်မလားကနေဒါကိုကြည့်မလား US ကိုကြည့်မလားကျွန်တော်တို့ဥရောပနိုင်ငံများကိုကြည့်မလား UK ကိုကြည့်မလားစပိန်ကိုကြည့်မလားဂျာမနီကိုကြည့်မလားမြို့နယ်အဆင့်ကြီးကျွန်တော်ရွေးကောက်ပွဲတွေလုပ်နေပြီဆွီဒင်ကိုကြည့်မလားနော်ဖင်လန်ကိုကြည့်မလားနော်ဝေးဒိန်းမတ်ကိုကြည့်မလားမျိုးနဲ့အစင်းကြီးကျွန်တော်တို့ရွေးကောက်ပွဲစဉ်းစားနေပြီအဲ့ဒီမျိုးနဲ့အစင်းရွေးကောက်ပွဲကနေပြီးတော့မျိုးနဲ့ကောင်စီဆိုတဲ့ဒီအုပ်ချုပ်တဲ့ကောင်စီအဖွဲ့တစ်ဖွဲ့ကနေပြီးတော့သူ့အလုပ်သူလုပ်တာ
damai pido dego ucho wade, pido ucho ye apa esure, di, ma mawada sura, masih lo, pide ye ani bido, ini hari ucho wama sura, pide ye sura tanai ngelu ni ngelu wala, ini jaga de data de masih de, mune du le ucho bi, mai biar esane mo era anasih esane, ucho nuru energy lo dah lale mana de, upaka pari pu era lale mana de. Arah jenuh federal esokan eh bapa mabat abu. Arah kapi itu ye ni, pi itu ye ni, arah kapi itu ye ni di jenuh jenuh sokong topi aduh. Tapi ayuh ni belu awam ha. Federal esoknya kata nengen lom ni patah deh. Longjong ye pi deh isu kata nengen lom ye longjong ye pi itu ye gua tua. Aduh pi itu ye ani desin. Nengen lom longjong ye gua belu awam. Jadi hari alunga mawa dasu deh. Ucu ye seni masih dong. Yudo wenzu deh seni u satu roma. Jadi naga. Kawada lemah sih dong, kaya yang sesuara lemah sih dong, kaya ucu ye apa esuraga, ini mune masih de, landi, tadari, cawundi, seyundi, terus pandi beya mati sahama, kita tu ujingu, ni kaya ucu de seneka, anak sih senek mabe sih de, demokrasi mabe sih bu, eragu cenderu ye demokrasi bega anujia le, policy macamnya bu, dah cenderu dulu betul dama. Teruk orang aku di sekitar di pihara lanjut aku betul teruk orang tua ni lah. Tapi kalau teruk di Indonesia ni pakar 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 pun boleh jual lah. Ada teruk policy apa be? Ada aku teruk mabian yang busuk teruk mabian orang yang biasa mah. Adik aku teruk. Jadi, okay, biasa. Wah, abang dia tu macam mabian. Jual. Okay. อันนั้นอันนี้ไม่ดีหรอกจะเราเริ่มมุดลงเลยไหมเนาะโอ้เราจะเราอะไรอู้ยังไม่รู้ลงเลยไหมเนาะ